Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန့်နဲ့ကြောင့်နေပြီးတော့ကြိုဆိုလိုက်ပါတယ်ညီမကတော့မနက်စုမော်ဖြစ်ပါတယ်ညီမဒီနေ့ပြပြပြီးတော့မှာတော့ view macro လေးအကြောင်းကိုလုပ်ပြပြီးတော့မှာဖြစ်ပါတယ်ဒီသင်ခန်းစာလေးကိုလုံးဝပြပြီးခင်မှာညီမတို့ရဲ့ channel လေးကို like and subscribe လုပ်ထားပြီးဖို့တောင်းဆိုချင်ပါတယ်နော်ဒီကောင်လေးမှာအရင်ဆုံးစာရေးအတွက်တော့ယူပါမယ်insert ထဲကနေပြီးတော့ဒီညလေးမှာစာရေးယူလိုက်မယ်ဒီမှာ page ဆိုပြီးတော့ black page ဆိုပြီးတော့စာရေးတက်တော့ယူလိုက်ပါယူပြီးတော့ရှင်ဒီမှာဒီစာရေးလေးပေါ်မှာကလေးတစ်ချက်ချထားတယ်ဒီမှာ view ကနေပြီးတော့ macro တူပွားဆိုလို့ရှိရင်တော့ order f8 ကိုလည်းနှိပ်ပြီးလို့ရပါတယ်ဒီညလေးမှာ macro ကနေပြီးတော့ record macro နှိပ်ပြီးလိုက်ပါနှိပ်ပြီးတော့ရှင် macro name ဆိုတဲ့ညလေးမှာနာမည်လေးတစ်ခုပေးပါမယ်ကိုက keyboard ကိုတုံးတဲ့အတွက် keyboard ကိုပဲရွေးလိုက်ပါမယ်ရွေးပြီးတော့ရှင် yes ကိုနှိပ်ပြီးလိုက်ပါဒီနေရာလေးမှာဒါကြစာလုံးအရှိန်ကောင်းလေးကိုကသုံးမဲ့နေရာ shortcut လေးသုံးပြီးတော့အသုံးပြုရပဲဖြစ်ပါတယ်ဒီနေရာလေးမှာ shortcut တစ်ခုမှတ်ပါမယ်ဒီ shortcut control order m ဆိုတဲ့ shortcut ကကြတော့သူများသုံးမိတာမို့လို့ဒီမှာ insert annotation လို့ပေါ်နေပါတယ်တကယ်လို့ဒီဟာဒါကြောင့်သူများသုံးမိတာဟာကိုပြန်ပြီးသုံးလို့မရပါဘူးနောက်ထပ်တစ်ခုထပ်မှတ်ကြည့်ပါမယ် sorry ညလေးမှာ order m ဆိုပြီးမှတ်ကြည့်လိုက်ပါမှတ်ကြည့်လိုက်ပြီဆိုလို့ရှိရင်တော့ဒီမှာ assign to and assign ဆိုပြီးပေါ်ပါတယ်ဒါကြတော့သူများမမှတ်ရသေးဘူးပေါ့နော်ဒီဟာလေးကိုယူလိုက်ပါမယ်ယူပြီးတော့ရှင်ဒီမှာ assign ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်ဒီညလေးမှာ current key ဆိုတဲ့နေရာလေးမှာ order m ဆိုပြီးပေါ်လာပါတယ်ပြီးလို့ရှိရင် close ကိုပိတ်ပြီးလိုက်ပါပိတ်ပြီးတော့ရှင်ဒီညလေးမှာ home bar လေးကိုလာမယ်လာပြီးတော့ရှင်ကိုကမြန်မာလိုရိုက်မှာဖြစ်တဲ့အတွက်ဒီညလေးမှာပြည်ထောင်စုဆိုတဲ့ဖောင်းလေးကိုရွေးပြလိုက်ပါမယ်ရွေးပြီးတော့ရှင် view ကနေပြီးတော့ macro ဆိုတဲ့နေရာမှာ store recording ကိုပြန်ပိတ်လိုက်ပါမယ်ခုန macro record ဖျန်းထားတဲ့ဟာလေးကို store recording ဆိုပြီးပြန်ပိတ်လိုက်ပါမယ်နောက်တစ်ခုအနေနဲ့အင်္ဂလိပ်လိုရေးမဲ့ shortcut လေးကိုလုပ်ပါမယ်ဒီမှာအင်္ဂလိပ်လိုရေးမဲ့ဆိုရင်နေရာလေးမှာ view ကနေပြီးတော့ macro ဆိုတဲ့နေရာလေးမှာ record macro ကိုနှိပ်လိုက်ပါမယ်နှိပ်ပြီးတော့ရှင်ကိုဒီနေရာလေးမှာအင်္ဂလိပ်လိုရေးမှာဖြစ်တဲ့အတွက် English ဆိုပြီးမှတ်လိုက်ပါမယ်အင်္ဂလိပ်ဆိုပြီးမှတ်လိုက်မယ်မှတ်ပြီးတော့ရှင်ဒီက shortcut ကို keyboard ပေါ်ကပဲသုံးတဲ့အတွက်ဒီညလေးမှာ keyboard ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ရှင် yes ကိုနှိပ်ပြီးလိုက်ပါဒီညလေးမှာကိုရေးမဲ့ shortcut ကိုရေးကြည့်ပါမယ် control order e ဆိုပြီးမှတ်ကြည့်လိုက်မယ်မှတ်ကြည့်လိုက်ပြီဆိုလို့ရှိရင်တော့ဒါသူများသုံးမိသားမို့လို့ assign to ဆိုပြီးတော့ပေါ်နေပါတယ်ဒါကြောင့်သူများသုံးမိသားမို့လို့ပါဒီဟာကိုပြန်ပြီးတော့ပြင်ပြီးတော့ကိုယ့်ဘာကိုပြန်သုံးမယ်ဆိုလို့ရှိရင်ဒီကောင်အရင်ဆုံးဖြတ်လိုက်ပါဖြတ်ပြီးတော့မှ order e ဆိုပြီးနှိပ်လိုက်မယ်နှိပ်ပြီးတော့ရှင်တော့ဒီညလေးမှာassign ဆိုပြီးပေါ်လာပါတယ်ပေါ်လာလို့ရှိရင်ဒီကောင်လေးကိုနေရာလေးမှာ assign ကိုမှတ်ပေးလိုက်မယ်မှတ်ပြီးတော့ရှင်တော့ current key ဆိုတဲ့နေရာလေးမှာ order e ကနေရာယူသွားပြီဖြစ်ပါတယ်ယူသွားလို့ရှိရင် close ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင် home bar လေးကိုယူပြီးတော့မိမိရေးမဲ့ဖောင်းလေးကိုရွေးလိုက်မယ်ရွေးပြီးတော့ရှင်တော့ဒါကကြောင့်မျိုးရွေးပြီးတော့ရှင်ကိုခုနကတော့ငါ record ဖန်ထားတဲ့ဟာလေးကိုပြန်ပိတ်ပါမယ် view ကနေပြီးတော့ macro ဆိုပြီးတော့ stop recording ကိုနှိပ်ပေးလိုက်ပါမျိုးနှိပ်ပြီးတော့ရှင်ခုနလိုမျိုး keyboard ကမှတ်ထားတဲ့ဟာလေးနဲ့ကိုကစာရေးကြည့်မယ်ပေါ့နော်အရင်ဆုံး sorry keyboard ပေါ်က control m ဆိုပြီးနှိပ်လိုက်ပါနှိပ်ပြီးတော့ရှင်ဒီမှာစာရေးကြည့်လိုက်မယ်ဒီမှာကလေးချပြီးတော့စာရေးကြည့်လိုက် control m ဆိုပြီးနှိပ်လိုက်တာနဲ့တပြိုင်တည်းသူကမြန်မာလိုမျိုးဓာတ်ရိုက် auto ရေးပေးတော့မှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့အင်္ဂလိပ်လိုရေးမယ်အင်္ဂလိပ်လိုရေးမယ်ဆို enter ခေါက်ပြီးတော့လို့ရှိရင် control e ဆိုပြီးနှိပ်ပေးလိုက်ပါနှိပ်ပြီးတော့လို့ရှိရင်နေရာလေးမှာစာရေးလိုက်မယ်နော်ရေးပေးလိုက်မယ်နောက်တစ်ခေါက်မြန်မာလိုရေးမယ်မြန်မာလိုရေးမယ်ဆိုလို့ရှိရင် enter ခေါက်ပေးလိုက်ပါခေါက်ပြီးတော့ရှင်ဒီမှာမြန်မာလိုရေးကြည့်လိုက်ပါ control m ဆိုပြီးတော့ shortcut keyboard ပေါ်နှိပ်ပေးလိုက်ပါဒါဆိုပြီးရေးလိုက်မယ်ရေးပြီးတော့ရှင်နောက်တစ်ခေါက် enter ခေါက်ပြီးတော့ရှင် control e ဆိုပြီးနှိပ်လိုက်ပါဆိုပြီးနှိပ်လိုက်တိုင်းတပြိုင်တည်းဒီမှာ
ခုနကတော့ကော့ဖန်တိုင်းနေရာလေးကဒီမှာတစ်ခါလေးကြာလိုက်ဖြစ်ပါတယ်ဒီနေရာလေးမှာစာရေးကြည့်လိုက်မယ်ဒါကြောင့် keyboard ပေါ် shortcut လေးသုံးပြီးတော့မြန်မာလိုရေးရအင်္ဂလိပ်လိုရေးတာကိုလုပ်ပြပေးသွားတာပဲဖြစ်ပါတယ်ဒါဆိုရင်ဒီမှာ view ကနေပြီးတော့ macro လေးတွေကိုလုပ်တတ်မယ်လို့ထင်ပါတယ်เนาะဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်เนาะ like and subscribe လေးလုပ်သွားပေးပါဦးကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်